ပရိသတ်များအားလုံးပဲမင်္ဂလာပါရှင့် Active News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးချင်တာကတော့နိုလင်ဟိဇာကကုလအချွေးညီလာခံမှာအကုန်ဖွင့်ချပြီဆိုတဲ့သတင်းတာစီမှာတဆွဲထားတဲ့စစ်ကောင်စီတပ်ကို60မမနဲ့ပြစ်ခတ်တိုက်ခိုက်ပြီးတော့ထိခိုက်သေဆုံးမှုများနိုင်လို့ဆိုတဲ့သတင်းအင်းတော်မှာစစ်ကားတန်းမှာဆွတ်တက်ခတ်မှုစစ်တပ်ကရွာတွေကိုရန်တမ်းပစ်ခတ်ရမှာပြည်သူတဦးတရားရရှိစစ်တပ်ကဖုန်းနဲ့ငွေတွေကိုလူရက်ဆိုတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးချင်ပါတယ်ရှင်ပရိသတ်တရားကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဦးဆိုရင်တော့ subscribe ပြုလုပ်ပြီးတော့ video အသစ်တင်တိုင်းသိရှိစေနိုင်ဖို့ဘီနာက notify bell လေးကိုလည်းနှိပ်ပေးခဲ့ပါဦးရှင်ဒါဆိုတော့ဒီနေ့တင်ဆက်ပေးမယ့်သတင်းကြောင်းလေးကိုစတင်လိုက်ရအောင်မြန်မာနိုင်ငံမှာနိုင်ငံရေးအရာဖြစ်ရှင်းချက်တွေထွက်ပေါ်လာဖို့အတွက်မြေသူများအလားအလာမရှိလို့ကုလသမဂ္ဂအထွေထွေညီလာခံတို့ရှင်းလင်းပြောကြားမှာထည့်သွင်းပြောဆိုသွားပါတယ်။နှစ်ဖက်စလုံးကအင်အားသုံးပြီးတော့တဖွဲ့ဖွဲ့အပေါ်မှာအနိုင်ရဖို့အတွက်ရှေးသားရွေပြီးဆွေးနွေးဖြစ်ရှင်းနိုင်မယ့်အလားအလာကိုမတွေ့ရလို့ဆိုပါတယ်။ဖေဖော်ဝါရီလတရက်နေ့စစ်တပ်ကအရေးပေါ်အခြေအနေကိုတက်တန်းထူလာခြင်းကစပြီးတော့အကြမ်းဖက်မှုတွေတုံ့မြင့်ကျဉ်လွန်လာနေပြီးတော့၎င်းတို့အာဏာကိုဆက်လက်ဆုပ်ကန်ထားနိုင်ဖို့အတွက်လေချောင်းကနေပုံကျဲတက်ခတ်ခြင်းနဲ့အရက်ပတ်အဆောင်တွေကိုမိရှို့ခြင်းနဲ့လူခွင့်ရေးဆူဆူဝါကျွလုံနေရလို့လဲဆိုပါတယ်။နိုလေဟီစာကလည်းစစ်တပ်ကကျွလုံခဲ့တဲ့ခေါင်းဖြတ်တဖြတ်ခြင်းနဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကိုအပိုင်းပိုင်းဖြစ်အောင်ဖြစ်ပြီးတော့တဖြတ်ခြင်းနဲ့အသေးစိတ်အစင်ခံသွားပြီးတော့မကြမီကလည်းရှမ်းပြည်နယ်တောင်ပိုင်းပင်လောင်မှာနမ်နေရွာဖုန်ကြီးကျောင်းဝင်အတွင်းအစုလိုက်အပြုံလိုက်တဖြတ်မှုဖြစ်ပွားခဲ့တာကိုကဘာကျွမ်းကတန်တမန်နေရှိမှာထည့်သွင်းပြောဆိုသွားပါရယ်ကုလသမဂ္ဂဆိုင်ရာမြန်မာတမန်ကြီးဦးကျော်မိုးထွန်းကမိမိနိုင်ငံကတသက်လုံးဆရာနာရှင်စနစ်အောက်မှာနေသွားမည်လို့ဒီမိုကရေစီနိုင်ငံအဖြစ်နဲ့ဆက်လက်ရည်တည်သွားမည်လို့ဆိုတာကတော့လွန်စွာမှအရေးကြီးတဲ့လမ်းဆောင်လမ်းကွာကိုရှောင်နေပြီလည်းဖြစ်ပါရယ်ထို့သောသူတွေကမြန်မာပြည်ကိုလည်းတင်းကျပ်အေးချမ်းဖွံ့ဖြိုးဖို့အတွက်နိုင်ငံဖြစ်အောင်မြေသူများဆက်ရည်အုပ်ချုပ်သွားမည်နဲ့ရှေ့လျှောက်ပြီးတော့လည်းဒေသရင်းတင်းကျပ်အေးချမ်းရေးချင်းချောက်တွေထက်ချင်းချောက်လာဖို့သာရှိနေတယ်ဆိုတာကတော့နိုင်ငံတကာကလည်းပြည်မှာဆင့်သွားသလိုတစတစကောင်းစွာသိမြင်လာပြီလည်းဖြစ်ပါတယ်။ဘလုံးကောင်းတွေမှာစိတ်ကြီးဝင်နေသူတွေလည်းဖြစ်ပြီးတော့အာနာဆွဲကန်ထားတဲ့သူတွေတသက်နဲ့ဥတီလှူရှားနေတဲ့သူတွေကလည်းသူများထက်ပင်များလာမည်အဖြစ်ကိုလာလာမျှပင်ဆင်ခြင်မိဟန်မတူပေ။ယခုခါမှာကတော့လူတူတယောက်ရဲ့အကျိုးစီးပွားအတွက်ကိုစွန့်ပူပန်လာတဲ့စိတ်နဲ့ကမှုရှုလို့မိုင်မဲစွာအတွက်စမှားယွင်းခဲ့တဲ့အတွက်တထောင်ရှိဖွဲ့စည်းပုံနဲ့ပေးထားတဲ့အာဏာတွေကိုအကုန်ဆုံးရှုံးသွားပြီဖြစ်ပေတဖွဲ့လုံးတနက်ကိုသာအားကိုးနေရတဲ့အဖြစ်ကိုလုံးလုံးလျားလျားသက်ဆင်းသွားပြီလည်းဖြစ်ပါတယ်။ဤသည်ကိုစစ်တပ်ရဲ့ဒုတိယကောင်ဆောင်စိုးဝင်းသည်အင်အားထောင်ကျော်နဲ့ထိုးစစ်ဆင်နေတဲ့ကယားပြည်နယ်လိုက်ကော်မျိုးကနေစစ်တပ်အပါအဝင်အဖွဲ့အစည်းနဲ့တွေ့ဆုံရကနေတုံတိုက်ကြားကြိုက်ကြိုက်လောက်ရမာတွေကိုထည့်သွင်းပြောကြားတော့တာဖြစ်ပါတယ်။၎င်းရဲ့စကားတွေကတော့လူတို့အထီးကမရှိအောင်စစ်စည်းကမ်းတွေကိုလိုက်နာချဖို့အတွက်တခွန်းတပါးရမျှပဲတုံတိုက်တိုက်ကြားကြိုက်ကြိုက်ကိုတာဝန်မဲ့စွာပြောဆိုသွားခြင်းကတော့မယုံနိုင်စရာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့အထီးကထားပြောဆိုသွားသည်ကတက်တွင်းကစီယုံရေးပဲဖြစ်ပါတယ်။ဤသည်ကလည်းသူတို့အတွက်သရေရှည်တမျှအရေးကြီးနေသည်မဟုတ်ပါလား။တုံတက်တက်ကြားကြက်ကြိုက်စကားကိုဘာမှမစင်စားညတာနေစရာမလိုပဲပြပြသားသားလို့ပို့အတွက်ကိုစိန်ခေါ်သွားခြင်းပဲဖြစ်ပါတယ်။သူကိုယ်တိုင်းရောက်လာပြီးတော့ယခုလိုမျိုးတုံတက်တက်ကြားကြက်ကြိုက်လှေခွက်ကြီးလန့်အလံမလဲချတဲ့စကားတွေကိုဟန်ဆောင်ကမဆောင်နိုင်ပဲတုံတုံလာနေခြင်းကမိမချီကိုအချက်တဲကြီးနဲ့ရင်ဆိုင်နေရပြီဆိုတာကသိတာထင်ရှားပါတယ်။ထို့သူပြောဆိုပြီးတော့ရဟတ်ရှင်နဲ့သူရဲ့နန်းတော်တမကြီးမာရဲဆိုင်ကြီးကိုပြန်လည်ကြချီသွားပြီလည်းဖြစ်ပါတယ်။လက်ရှိမှာကတော့တိုင်းသားလူမျိုးစုတွေတဲမှာလည်းလူဦးရေအနှဲငယ်ဆုံးဖြစ်လာတဲ့ကိုကယားနဲ့ချင်းမြင်တွေကတိုင်းရင်းသားတွေကိုရက်ဆက်စွာနှိတ်ကိုတက်ပြဖို့စီမံနေပြီလည်းဖြစ်ပါတယ်။ရလကတော့အောင်မြင်နိုင်စရာအကြောင်းရှိပဲနဲ့တိုင်းရင်းသားသွေးစည်ညီညွတ်ရေးက၎င်းတို့အာဏာတင်းမြဲရွှေမြေသွများဖြစ်လာနိုင်စရာအကြောင်းရှိတော့တဲ့အတွက်နာကျင်မှုတွေမုန်းကြီးမှုတွေနဲ့သာရင်ဆိုင်ရဖို့ရှိပါတယ်။၎င်းတို့အဖို့ကိုချေရကိုဆွဲတွေးကြတဲ့သူတွေလည်းဖြစ်ပါတယ်။တရန်ပြည်လုံးတနက်တန်တိတ်သွားလင်ကုန်၎င်းတို့ကက်ဒီရှင်တွေအဖြစ်နဲ့ကျူဆူသွားမြည်လို့၎င်းတို့မိသားစုတွေအတွက်တန်းပြင်းတဲ့လူမျိုးကိုစည်သေးပြစ်နေရလည်းဖြစ်ပါတယ်။စကန်းတိုင်းလူတို့အားဝေးသားလေးပြည်ကိုဘလူးဝင်စီတဲ့သဘောမျိုးနဲ့ခြောက်လန့်ဖို့အတွက်ကိုလည်း၎င်းတို့စစ်ကြောင်းကိုပဲဘလူးဦးဆောင်တဲ့စစ်ကြောင်းလို့အမည်ပေးကတောင်းချက်နေပြီလည်းဖြစ်ပါတယ်။မြည်တို့ပင်ဖြစ်စေပြည်သူတို့ဝိုင်းပယ်ပြီးတော့တွန်းလှန်မှုကြောင့်၎င်းတို့အားလုံးကလူတရိတ်ဆန်တာတာဖြစ်ကိုရှောင်နေပြီလဲဖြစ်ပြီးတော့လေးနဲ့အောင်ချက်ပြောလိုပဲသည်
ယခုခါမှာတော့တရုတ်ကိုမျက်နှာလုံးမျက်နှာလုံးပြီးတော့ရိုဟင်ဂျာဒုက္ခသည်တွေလက်ခံမဲ့ကိစ္စကယခုကဲ့သို့အခြေအနေဆိုးရွားလာတာတွေညီတို့မြအလုံးစုံမှုမရှိ၎င်းတို့ဆန္ဒမပါဘဲနဲ့မဖြစ်သင့်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးုံနဲ့ပြည်ထောင်စုရကနေကန့်ကွက်ပါတယ်။မြို့သားညီညွတ်ရေးအစိုးရကလည်းအကြမ်းဖက်ဆီအုပ်စုတွေခြေရမရဖြစ်လာနေပြီးတော့ဘာသာရေးပြိပခကြီးပေါ်ပေါက်ဖို့အတွက်ကိုမြေဆန်းခရမ်းပြူလာခြင်းနဲ့ဖြစ်ပြီး ICC အနေနဲ့ကတော့လက်ရှိရိုဟင်ဂျာတွေအပေါ်ကျွလွန်နေရတွေကိုဆောင်စားမှုတွေမြန်မာပြည်ထဲထီကိုတိုးချဲ့ပေးဖို့တရားဝင်တောင်းဆိုလိုက်ပြီလည်းဖြစ်ပါတယ်။နန်းနေရွာလူတက်မှုကြီးကယခုလအတွင်းရှုထအကျဉ်းကျွလွန်ခဲ့တာလည်းဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတော်လှန်စစ်မုတ်ချအောင်ရမည်။နောက်ထပ်တဆက်ပေးချင်တာကတော့တာစီအကျဉ်းထောင်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကို60မမနဲ့တက်ခိုက်ခဲ့ပြီးတော့ထိခိုက်ဒေဆမှုများနိုင်လို့ဆိုဆိုတဲ့သတင်းကိုတဆက်ပေးချင်ပါတယ်။စကိုင်းတိုင်းမုံရွာမြို့နယ်တာစီအကျဉ်းထောင်ကိုမက်ရှလာ15နဲ့ည12နာရီဝန်းကျင်လက်နက်ကြီးတွေနဲ့ပြစ်ခတ်တက်ခိုက်ခဲ့ကြောင်းချင်းနယ်အထက်ဖို့စ်ကထုတ်ပြန်ထားပါတယ်။တာစီကျဉ်းထောင်မှာတက်ဆွဲထားတဲ့အင်အား50ဝန်းကျင်စစ်ကောင်စီတပ်သားတွေ60မမလက်နက်ကြီးတွေနဲ့ပြစ်ခတ်တက်ခိုက်ခဲ့ရာထိခိုက်ဒေဆမှုအများအပြားရှိကြောင်းအတည်ပြုနိုင်တာတော့မရှိကြောင်းသိရပါတယ်။ကျွန်တော်တို့ပြစ်ခတ်ပြီးရနောက်မှာတော့ပြန်လဲပြစ်ခတ်တာမျိုးတော့မရှိဘူး။အကျဉ်းထောင်ထဲမှာတက်ဆွဲထားတဲ့အင်အား50ဝန်းကျင်လောက်ရှိတယ်။အရာတော့တချင်းကြီးရွာမှာထိုင်ချတဲ့မြို့ရနဲ့စစ်ကောင်စီတပ်သားတွေမက်ရှလာ15ရက်နေ့60မမနဲ့ပြစ်ခတ်တက်ခိုက်ခဲ့လို့ချင်းရွှေအထက်ဖို့စ်ကပြောပါရယ်ထို့အပြင်ချင်းရွှေအထက်ဖို့စ်ကတော့မက်ရှလာ15ရက်နေ့မနက်9နာရီဝန်းကျင်အရာတော်မြို့နယ်တချင်းကြီးကျေးရွာမှာစခန်းချထားတဲ့စစ်ကောင်စီတပ်သားနဲ့ပြစ်စော်တိဝေပောင်းနဲ့တက်စခန်းကိုလက်နက်ကြီး60မမလေးလုံးနဲ့ပြစ်ခတ်တက်ခိုက်ရာတိုက်စုံမှုတွေရှိကြောင်းသိရပါရယ်အစိုးရတက်ခတ်မှုကိုတော့မုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ချင်းတွင်အထက်ဖို့စတရင်လေးတက်ခွဲနှင့်မုတ်ဆိုးတပ်ဖွဲ့တို့ကပူးပေါင်းတက်ခတ်ခဲ့တာဖြစ်ကြောင်းသိရှိရပါတယ်။မုံရွာမြို့နယ်မှာပြီးခဲ့တဲ့မက်ရှလာ14ရက်နေ့ကလည်းမုံရွာမြို့ခြေစားအနောက်မြောက်တန်းစစ်ဌာနချုပ်ချင်းတွင်အထက်ဖို့စနဲ့ပူးပေါင်းပြီးတော့လက်နက်ကြီးတွေနဲ့ပြစ်ခတ်တက်ခတ်ရာစစ်သား6ဝန်းကျင်သေဆုံးကြောင်းအစိုးရဖွဲ့ထံကသိရပါတယ်။နောက်ထပ်တိဆက်ပေးချင်တာကတော့အင်းတော်မျိုးနဲ့စစ်ကားတန်းမိုင်းဆွဲတက်ခိုက်ခံရရှိစစ်တပ်ကရွာတွေကိုရမ်းပြီးတော့ပြစ်ခတ်မှုပြည်သူတို့ဒဏ်ရာရစစ်တပ်ကဖုန်းနဲ့ငွေတွေလူရဲဆိုတဲ့တဲ့ငွေတိဆက်ပေးချင်ပါတယ်။စကန်တိုင်းအင်းတော်မျိုးနဲ့မှာစစ်ကားတန်းမိုင်းဆွဲတက်ခိုက်ခံရပြီးတော့စစ်တပ်ကလမ်းဘေးနေအိမ်တွေနဲ့ရွာတွေကိုရန်ကားပြစ်ခတ်ပြီးတော့ပြည်သူတို့ဒဏ်ရာရရှိကြအင်းတော် revolution ကပြောပါရယ်။မက်ရှလာ14ရက်နေ့မနက်၈နာရီချိန်မော်လုံးနဲ့စီအောင်လမ်းပိုင်းနဲ့မော်လုံးအင်တော်လမ်းပိုင်းမှာစစ်ကားရန်တွေကို PDF KI တပ်ဖွဲ့တွေကမိုင်းဆွဲပြီးလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းနန်စီအောင်ကဆက်လာတဲ့စစ်ကား3စီးကိုတိုက်ကအာမီအဖွဲ့ကရှေ့ထွက်မိုင်း6လုံးနဲ့တိုက်ခိုက်ခဲ့ပြီးတော့မက်ရှလာ14ရက်နေ့ည9နာရီခန့်မှာလဲမွန်ညင်ဘက်ကဆက်လာတဲ့စစ်အိတ်ခါ4စီးနဲ့မော်လုံးနှပါမှာ KI PDF ပူးပေါင်းဖွဲ့တွေနေရာ3ခုကြားပြတ်တိုက်ခိုက်ခဲ့တာဖြစ်ကြောင်းတိုက်ခိုက်မှုမှာကတော့စစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေဖြစ်နိုင်ပြီးတော့စကောင်စီကားတစ်စီးနေရာမှာထွက်ရသွားကြောင်းအင်းတော် revolution ရဲ့အဆိုအရသိရှိရတာလည်းဖြစ်ပါရဲ့ရှင်။တက္ကမှုအပြီးမှာကတော့စကောင်စီဘက်က၎င်းတို့တော်လန်တလျှောက်ရန်တန့်ပြစ်ခတ်မှုတွေကိုလုပ်ပြီးတော့ပြစ်ခတ်မှုကြောင့်တုံလုံးရွာသားအသက်30ကျော်ရွယ်မျိုးသားတဦးကြီးစံထိမှန်တရားရခဲ့ပါတယ်။ထွက်ပြင်းတပါးရွာအနီးကလည်းလက်နက်ကြီးတွေနဲ့တုံနရီဦးကြားမှာပြစ်ခတ်ခဲ့ပြီးတော့ကန်းနေရွာနာမှာလဲတလုံးနမ်းမကြိုင်ရွာနာမှာလဲတလုံးနေတချို့ပြစီသွားကြောင်းနှစ်ပါးရွာစာနေကိုလဲဝင်ရောက်ရှာဖွေပြီးကားဆရာတွေထံကဖုန်းလေးလုံးနဲ့ပတ်စံ15သိန်းကိုယူဆောင်သွားကြောင်းသိရပါဗျ။ကျွန်တော်ညနေ6နာရီကျော်ပြီးစွာနဲ့ကိုဆက်မသွားဘဲနဲ့နှစ်ပါးလမ်းစုံထမင်းဆိုင်နာမှာအိတ်ကြတဲ့ခီးတဲ့တွေကအများကြီးအဲ့ဒါကည9နာရီခွဲစစ်ကားတန်းကိုဖျက်တတ်ခဲ့ရတာအဲ့ဒါစစ်သားတွေစိတ်တူပြီးတော့နှစ်ပါးလမ်းခွဲနာကိုလာတောင်းချက်နဲ့လက်နက်ကြီးတွေနဲ့လည်းအကုန်ရမ်းပစ်တယ်။တနားရီကျော်မဲ့ချင်တဲ့ကားရီဆိုင်ကယ်တွေအကုန်ပတ်မွေပြီးတော့လူကျင်နာတွေအကုန်ယူသွားတယ်။ကျွန်တော်တို့ကြောက်လို့တညာလုံးတောင်မှအိတ်မရဘူးလို့ဒေသခံပြည်သူတို့ကပြောကြားခဲ့ပါတယ်။ဟုတ်ကဲ့ပါရှင်ပြည်သက်တီအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတယ်သတင်းကြောင်းရာကတော့ဒီလောက်ပါပဲနောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်လက်ဆက်ပေးကြတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါတယ်ပြည်သက်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်